ဒီထဲမှာတော့ချစ်သူဝိုင်းဝိုင်းလဲဆိုတော့အန်ဒီဝါဝါဝင်းရှိရဲ့စကားပေါ့အဲ့ဒီထဲမှာအဲမင်းသမီးမငွေလိုက်နေရနေပြီးတော့ခါဆိုတော့ဒါဒီတူခေါ်လေးပေါ့နော်အဲ့ဒါလေးဟိုပါဝင်ထားပါရဲ့ရှင်အဲဒီလိုပဲဟိုဒီဒီပီလို့ဒါလေးဝယ်လိုက်တာပါပြီးတော့ဒီချုပ်တာကတော့ဒီဇိုင်နာကတော့ elegant ဆုံးပေါ့နော်မတ်တီလီဆုံးကနေချုပ်ပေးတာပါအဲ့ဒီချစ်ကလေးကတော့တင်ကြီးကျော်ပိုးတဲ့တိုက်ကနေပြီးတော့အားရေကြီးတို့ဒါစပွန်ဆာပေးတာပါပေါ့ဟုတ်လဝိယနာကတော့စိန်နှန်းတော့ဆင်မြန်ပြထားပါတယ်ဟုတ်ပြီးတော့ဝစ်ဆောင်ကတော့ elegant ဆောင်မတ်တီရီဆောင်ကနေပြီးတော့ဆင်မြန်ပြထားပါရဲ့ရှင်အဲ့ဒီလိုပဲဟိုဒီဒီပီလို့ဒါလေးဝယ်လိုက်တာပါပြီးတော့ဒီချုပ်တာကတော့ဒီဇိုင်နာကတော့ elegant ဆုံးပေါ့နော်မတ်တီရီဆုံးကနေချုပ်ပေးတာပါအဲ့ဒီချစ်ကလေးကတော့တင်ကြီးကျော်ပိုးတဲ့တိုက်ကနေပြီးတော့အားရေကြီးတို့ဒါစပွန်ဆာပေးတာပါပေါ့မင်္ဂလာဆောင်တော့ကလည်းတင်ကြီးကျော်ပိုးတဲ့တိုက်ကပဲစပွန်ဆာပေးတာပါအခုလည်းတင်ကြီးကျော်ပိုးတဲ့တိုက်ကပဲစပွန်ဆာပေးတာရှင်မိကပ်ဒါဇပင်လေးဆိုရင်တော့ဒါဇပင်ဆိုတော့မိကပ်ဇပင်မိကပ်ကတော့မိကပ်ငယ်လေးရွှေဖို့ပါအားမင်္ဂလာဆောင်တော့လည်းသူပဲလေးနဲ့အခုလည်းသူပဲလိမ့်ပါအင်းဒီလဝိယနာကတော့စိတ်နှံတော့ပါတခါမှလည်းလို့ TV မှာပဲမြင်ဘူးပါလေဒါပထမဆုံးတက်ရတဲ့အတွက်တော့ပီတိဖြစ်ပါတယ်လို့ပြောချင်ပါတယ်ဘင်းရုပ်ရှင်သဘင်ဂီတဆိုတော့သဘင်ကလည်းပါနေတော့သဘင်ဘက်ကနေပြီးတော့ကိုကလည်းသဘင်ရအောင်သဘင်ကဆိုတော့ခါကျတော့သဘင်ကနေပြီးတော့ခါကျတော့ပါဝင်ပြီးတော့ဟိုပါရမီဖြစ်ပြီးသားပါလေဆိုတော့ပထမဆုံးနဲ့ပါဝင်တော့ပေါ့ဟုတ်ကဲ့ဒီထဲမှာဆိုတော့ဒါခုဘယ်လိုမျိုးလေးအကောင်းဆုံးလေးပေါ့ဒါအကားလာရေးတွေ့ရတယ်ဆိုတော့ဘယ်လိုမျိုးလေးရှင်းပြပါဒီထဲမှာတော့ချစ်သူဝိုင်းဝိုင်းလဲဆိုတော့အန်ဒီဝါဝါဝင်းရှိရဲ့စကားပေါ့အဲ့ဒီထဲမှာအဲမင်းသမီးမငွေလိုက်နေရနေပြီးတော့ခါကြတော့ဒါတေးတူခေါ်လေးပေါ့နော်အဲ့ဒါလေးဟိုပါဝင်ထားပါရဲ့ရှင်ဆိုတော့အမြဲတမ်းပြောချင်ပါသေးတယ်ပေါ့ဒါကိုပေါ်ကနေရတဲ့တိုင်းနဲ့ဒီကိုကလည်းဓာတ်ကြီးအောက်ကနေကြည့်ပြီးရေပေါ့နော်ဆိုတော့ဒါလေးနဲ့ပတ်သက်ပြီးတော့ဘာပဲနည်းနည်းတော့ပြောပြရအောင်ဟုတ်ကဲ့ဟာဆရာတော့ဒီတိုင်းပါပဲဆိုတော့ဒါဒီနေ့ပြောဖို့ကဒါအဲကံမီချူရမယ်လို့ပြောပြလို့ပြောပြီးတော့ဒါစတောင်းစကားလေးပြောအောင်ရှင်ကောင်းဆုံးလူတွေကောင်းဆုံးရကြပါစေလို့ဆုတောင်းပေးပါရဲ့ရှင်ဆုတောင်းပါ